Okay အခုဒီတစ်ပတ်ကို floor လေးတွေစဆွဲရအောင်နော် floor မှာအရင်ဆုံးဒါကိုဆွဲခဲ့ဘူးလေနော်ဒီကောင်ကဘာလဲဆိုအားလုံး overall ခြုံပြီးတော့ရှိမယ်ကောင်အဲ့ဒါကို floor gen ဆိုပြီးနာမည်ပေးလိုက်တယ်ပြီးရင်သူ့ကိုဘာလုပ်မလဲ extrude ထားပေးထားရနော်ဒါ minus 100ဆိုတော့အောက်ကိုသူကထွက်မယ်အဲ့ဒါပြီးပြီဆိုတော့သူ့မှာ different floorings တွေရှိမယ်နော်ဒီမှာ so ဒီမှာကြည့်အောင် bedroom 2ခန်းနဲ့ bedroom 3ခန်းပေါ့နော် bedroom 3ခန်းနဲ့ပြန် corridor နဲ့ဟာသူကဒီ woven vinyl တုံးထားတယ်အဲ့တော့အဲ့ဒါကိုယ့်စိတ်ကြိုက်ပြောင်းလို့ရတယ်နော် no problem ဒီကောင်ဒီသူကတော့ skin တစ်ခုတုံးထားတယ် floor type တစ်ခုပြီးရင် kitchen မှာကြွေပြား flooring ရှိမယ်ပြီးရင် bathroom နှစ်ခုမှာနောက်ထပ် different flooring ရှိမယ်ဟုတ်ပြီ kitchen နဲ့ balcony နဲ့က floor finishes အတူတူပဲပြီးရင်နောက်တစ်ခုကဒီမှာliving room အတွက်ကတစ်ခုရှိမယ် so အဲ့ခါမှာအခု flooring ကိုလုပ်တဲ့အခါကျရင်ဘယ်ကောင်ဒီ area အများဆုံးပါတယ်လဲနော်ဘယ်ကောင်ဒီ area အများဆုံးပါတယ်လဲဆိုတဲ့ဟာကိုကြည့်ပြီးတော့သူ့ general flooring ဆိုပြီးထားလိုက်မယ်ဟုတ်ပြီနော်အဲ့တော့လောလောဆယ်ဒီနေရာမှာ area အများဆုံးပါ bedroom နဲ့အကောင်ဖြစ်နေဟုတ်ပြီနော်အဲ့တော့သူ့ကို general flooring ဆိုပြီးသူ့ကိုတတ်မှတ်လိုက်မယ်ပြီးတော့မှမတူတဲ့ဟာလေးတွေကိုသူ့ရဲ့အပေါ်ကနေထပ်လိုက်မယ်နော်သူ့ရဲ့အပေါ်ကနေသွားပြီးထပ်ဆွဲလိုက်မယ်အဲ့ဒါမျိုးနည်းနဲ့ဆွဲမယ်အဲ့ဒီခါမျိုးမှာသူဒီကောင်ကိုဒီနေရာမှာလာဆွဲသူကလည်းဒီနေရာမှာဆွဲတော့ဒီလိုအကွေးတွေနေရာကြာရင်အပေါက်တွေဖြစ်သွားနိုင်တယ်စီးတဲ့နေရာမှာနော် level အတူဆွဲခဲ့ရင်ပေါ့အဲ့ဟာမျိုးမဖြစ်ရအောင်လို့အခုကဆွဲမဲ့နေရာအပေါ်တစ်ခုပေါ်တစ်ခုထပ်ဆွဲမယ်ဟုတ်ပြီနော်အဲ့တော့ဒီကောင်ဒီအကြီးဆုံးဟာဖြစ်မယ်သူ့ကို generate ထားမယ်ပြီးရင်သူ့ရဲ့အပေါ်မှာ living room ဖြစ်မယ်ဒီကောင် final flooring ရှိမယ်အဲ့လိုပဲသူ့ရဲ့အပေါ်မှာ bedroom တစ်ခု bedroom နဲ့ဟာရှိမယ်ပြီးရင်သူ့ရဲ့အပေါ်မှာဘာဖြစ်မလဲဒီ kitchen ရှိမယ် so စဆွဲရအောင်ဆိုတော့ဒီ general bedroom အတွက်ထားတဲ့ကောင်လို့သတ်မှတ်လိုက်မယ်နော်ဆိုတော့အခု living room ကကောင်လေးဆွဲရအောင် living room ကကောင်လေးဆွဲမယ်ဆို line ဒီမှာ corner ထားခဲ့မယ်ဒီထိစဆွဲလိုက်မယ်နော်သူ့ရဲ့ဒီ sliding door ရှိမဲ့နေရာက balcony ရဲ့ finishes နဲ့အတူတူဖြစ်သွားမှာပေါ့အဲ့ပုံစံလုပ်ထားပြီနော်ဆိုတော့ဒီကောင်ဒီထိသွားမယ်ဆိုသူကအမှန်တော့ဒီကနေတစ်ဆက်တည်းထွက်လာတဲ့ပုံစံမှာပဲအဲဒီတော့သူ့ကို snap ဖြုတ်လိုက်တယ်ဒီနေရာလေးတွားလိုက်မယ်နော် inline ဖြစ်သွားအောင်လို့ထားလိုက်မယ်ပြီးတော့မှဒါ adjust ပြန်လာလုပ်မယ်နော်ပြီးရင် snap ကောက်လိုက်တယ်သူရဲ့ snap မှာလေသဘောတရားတစ်ခုရှိတယ်ဘာလဲဆိုတော့ဒီလို arc ပေါ့နော်ဒီလိုဆက်ဝိုင်းချမ်းနဲ့ဆွဲထားတဲ့ဟာမျိုးတွေဆိုရင် AutoCAD မှာဆက်ဝိုင်းချမ်းနဲ့ဆွဲထားရင်ဒီမှာ snap ကောက်တဲ့ခါကျရင်ဒါမျိုးလေးပြရတယ်တွေ့လား snap ကောက်လိုက်တယ်အစိမ်းကသူ့ရဲ့အလယ်မှာတစ်ချက်ပြပေးလိမ့်မယ်အဲ့ခါကျရင် snap ကောက်ရတာလွယ်သွားတယ်เนาะဒါဒီသေချာပေါက်သူ့ရဲ့ middle point လို့ပဲသတ်မှတ်လိုက်အဲ့လိုပဲသူ့ရဲ့အစုံဆိုတော့ဒီကောင်ကိုဒီနေရာမှာရက်လိုက်မယ်เนาะဒီ wall ထိသွားလိုက်မယ်ပြီးရင်သူကဘာဖြစ်မလဲokay ဒီ face ဆက်သွားရမယ်ဆိုတော့ဒီဟာက cabinet လေးရှိမှာအဲ့တော့ cabinet အောက်ထဲထိပါဝင်လိုက်မယ်เนาะ cabinet အောက်ထဲထိဝင်လိုက်မယ်ဆိုဒီကောင်ကို snap တစ်ချက်ဖြုတ်လိုက်တယ်လို့သွားလိုက်မယ်ပြီးရင် alley point ဒီကောင်ကသူနဲ့သွားပြီးတော့ snap ကောက်ပေးခြင်းလည်းရတယ်เนาะဘယ်လိုလုပ်ရမလဲဆိုတော့ဒီလိုထားဒါပေမဲ့သူဒီကွယ်သွားမှာဖြစ်မယ်ကွယ်သွားမှာပဲဖြစ်မှာအဲ့တော့သူ့ကိုအရင် very in detail သွားပြီးတော့လုပ်စရာမလိုဘူး okay ဒီကောင်ရပြီဆိုရင် snap ကောက်တယ် shift နှိပ်ပြီးတော့ဟိုလုပ်လိုက်တယ်ပြီးရင်သူ့ကိုဒီထိသွားမှာဆိုတော့ဒီလိုသွားလိုက်မယ်ဟုတ်ပြီနော်ဒီနေရာထိသွားမပတ်တော့ဘာကြောင့်လဲဆိုတော့သူဒီ column နဲ့ကွယ်သွားမှာဖြစ်တဲ့အတွက်မမြင်ရတော့အဲ့ကောင်ဒီလိုမျိုးနေရာတွေမှာဒီလိုသွားလိုက်တယ်ပြီးရင်ဘာလုပ်လိုက်မယ်ဒီထိလာမယ်အဲ့တော့ဒီနေရာမှာလည်းထို့တူပါပဲ same thing ဒါပေမဲ့ဒီထိသွားပြီးမှတခါတည်းသွားလို့ရတယ်လို့တော့အဲ့လိုမျိုးမသွားတော့ပဲနဲ့ဒီရပဲသွားလိုက်မယ်ဘာကြောင့်လဲဆိုတော့ဒီနေရာမှာပြန်ပြီး adjust လုပ်ရမယ်ဟာကြီးရှိလာနိုင်လို့
okay ဒါလုပ်မယ် snap close ဖြစ်သွားပြီအဲ့တော့ဒီဟာရပြီနာမည်တစ်ခါလေးပေးခဲ့လိုက် F အခုက capital letter နဲ့ပေးတယ် F ပြီးရင်ဘာလုပ်မလဲဆိုတော့ living row နေပါမထည့်တော့ဘူးเนาะကိုသိနေရပြီ so ဒါကိုရပြီဆိုရင် adjust လုပ်အောင် just adjust လုပ်မယ် so right click ပြီးရင်သူဘာလုပ်မလဲ bezier ပြောင်းမယ်ပြီးရင် adjust လုပ်မယ်အဲ့တော့ဒီကောင်နဲ့ဒီကောင်ကဘာဖြစ်ရမလဲ tangent တစ်ခုဖတ်ရမယ်ဆိုတော့ bezier corner ဖြစ်ရမယ် bezier corner ပြောင်းလိုက်တယ်အဲ့တော့နေအောင်အဲ့မှာ interpolation တစ်ခါတင်ခဲ့ရအောင်เนาะဒီမှာနည်းနည်း line က smooth မဖြစ်နေဘူးဆိုတော့ interpolation ကို22လောက်ထားခဲ့မယ် smooth ဖြစ်သွားအောင်လို့ပြီးတော့မှဒီကောင်ကိုလာပြီးတော့ adjust လုပ်မယ် okay ပြီးရင်ဒီကောင်ကိုလာပြီးတော့ adjust လုပ်မယ် okay ဟိုတစ်ထက်လေးကြာဖို့လိုသလားဆိုအဲ့လောက်တော့မလိုပါဘူးကိုကတကယ်ကိုယ်တိုင် design ဆွဲတယ်ကိုယ်တိုင်ဟိုမှာပြည့်တယ်ဆိုရင်ကိုယ့်ရဲ့လက်ခံနိုင်တဲ့အနေအတိုင်းတာရောက်တယ်ဆိုရင်ရပြီဒီလိုကြီးလုံးဝ AutoCAD line အတိုင်းမသိရှိရမယ်လို့တော့အဲ့လိုတတ်မှတ်ချက်မရှိဘူးပေါ့နော်တခါလေအတိအကျဆွဲရတဲ့ခါကြီးရှိလာလိမ့်မယ်အခါကျတော့လဲဆွဲရမှာပေါ့နော်စသချင်းကတော့ဆွဲကြပါအတိအကျဘာကြောင့်လဲဆိုတော့ဒါအစကောင်းမှအနှောင်းသေးကြမဟုတ်ရင်anyhow ဆွဲနေ anyhow ဖြစ်သွားလိမ့်မယ်နော်ဒီနေရာမှာဒါမျိုးပြောင်းလိုက်ပြီးဆိုရင်သူ့ကိုတခါလေးbezierပြောင်းလိုက်တော့ဟုတ်ပြီနော်အရင်ပထမဆုံး adjust လုပ်တာကတော့ဟိုနဲ့လုပ်တာပဲ bezier corner နဲ့ပဲလုပ်တယ်အရင်ဆုံးအဲ့ဒါနဲ့ adjust လုပ်လိုက်တယ်ပြီးတော့မှသူနှစ်ခုကိုပေါင်းစီခြင်းတဲ့အခါမျိုးမှာဒီလားတရားမျိုးမှာတခါလေးဖြောင်းသွားအောင်လို့bezierပြောင်းလိုက်အဲဆိုရင်ပြောင်းသွားလိမ့်မယ်ပြီးတော့မှနည်းနည်းလေး adjust ပြန်လုပ်ကောင်းလုပ်ရလိမ့်မယ် okay anyway that's good that is good for now ဒါရပြီဆိုတော့ဒီနေရာမှာ adjust မလုပ်ရသေးဘူးလုံးပေးခဲ့လိုက်မယ်နော် fillet okay ရပြီဆိုရင် h2 တင်မယ်ဆိုတော့ဘယ်လောက်တင်မှာလဲသူ့ကိုအပေါ်က1 mm ဆိုပြီးတင်လိုက်မယ်ဟုတ်ပြီနော်1 mm ဆိုပြီးတင်လိုက်မယ်ပြီးရင်မတော်ကြည့်အောင်အရောင်တစ်ခါလေးပြောင်းအောင်နော်ပြောင်းခဲ့လိုက်မယ်မတူအောင်လို့အနီးအောင် okay အဲ့တော့ဒီမှာကြည့်နော်1 mm သူ့မှာအပေါ်မှာတင်လာတဲ့အတွက်သူကdifferent finishes တုပ်လိုက်တာနဲ့သူဒီတခြားဟိုပါပေါ့ဖြစ်သွားမယ်အဲ့တော့ဒီမှာ1 mm ကဟိုဖြစ်သလားဆိုတကယ် render မှာအဲ့လောက် obviously မပေါ်ပါဘူးเนาะဒီလောက်ကွာတာ ਨੇ ပုံမှန်အမြင်အခုတော့ 0.5 တို့ 0.5 ဝင်ကျင်လောက်နဲ့သွားရတယ်ပေါ့နော်ခါလေးမှာ view မှာမမြင်ရလို့ရှိရင်တော့နည်းနည်းလေးထပ်တင်နေရှိတယ်ဒါပေမဲ့တေးချ30လို့ပါလို့သွားမတင်နဲ့နော်ဟို30နဲ့10 mm กว่าဆိုရင်သူကကြွေပြားတစ်ခုထပ်တက်လာသလိုဖြစ်သွားလိမ့်မယ်အဲ့ခါမျိုးကြရင်သူ့ရဲ့ level ကအရင် different မြင်နေရလိမ့်မယ် render တွေမှာအဲ့ခါကြရင်မကောင်းပေါ့လို့ပဲပြောမှာ so ဒီကောင်ရပြီဆိုတော့ same thing flooring ကို kitchen အတွက်ဆွဲမယ်နော်နည်းနည်း speed up လုပ်လိုက်မယ်နော်ဒီကောင်ကို okay ဒီကနေစဆွဲမယ်ဒီထိဆွဲမယ်ပြီးရင်သူ့ကိုဒီထိယူလိုက်မယ်ဒီထိဆွဲမယ်ဒီကောင်ကိုတခါလေး straight line inline ဖြစ်အောင်လုပ်လိုက်မယ်okay ဒါက F kitchen ပြီးရင် H2 လုပ်လိုက်မယ် H2 လဲစောစောအတိုင်းပဲ 0.5 ပဲထားခဲ့လိုက်နော်အဲဆိုရင်မတိသူအရင် difference မဖြစ်တော့
so အဲ့ဒါဆိုရင်ဒီကောင် okay balcony ကြည့်မယ်နော် balcony ကို finishes to တော့ညာလေအကောဒီ object နဲ့ဒီ object ကိုတက်စီထားခြင်းတာတက်စီဖြစ်အောင်တစ်ခုချင်းစီပဲဆက်ဆွဲလိုက်မယ်နော်ဟိုဘက်ကနေမကူတော့ so okay ဒါကပါလေ f balcon balcony ပြီးရင်တစ်ခုပဲကျန်တော့တယ် bedroom အတွက်ပဲကျန်မယ်เนาะအဲ့တော့ right click line ပြီးရင်တို့ဘယ်နေရာထိဆွဲရမလဲတွေးနေတာ so ပြင်ကနေထိပါဆွဲလိုက်မယ်เนาะသူကိုဒီကောင်ကဘယ်ထိသွားမလဲတို့လည်းဒီထိသွားလိုက်မယ်ဒီထိသွားလိုက်မယ် okay ဒီကောင်ကိုဒီနေရာမှာဒီလိုလာလိုက်မယ်ဒါမှမဟုတ်လေဒီအပြင်ထိဆက်သွားမယ်ဒါပေမဲ့ထက်နေတာမျိုးကြီးအပြင်မှာမမြင်ချင်လို့အကိုကအထဲမှာပဲထားမယ်ဟုတ်ပြီဒီနေရာထိလာပြီးရင်ဒီလိုလာဟုတ်ပြီနော်ပြီးရင် okay ဘယ်လိုလာမလဲဆိုတော့ဒီလိုလာလိုက်မယ်โอเคဘာကြောင့်မို့လို့ဒါမလို့တော့နော်ဘာကြောင့်မို့လို့ဒီလိုလေးလောက်ရလဲဆိုတကားနေရာမှာပုံမှန်အဖြစ် half ရှိရယ်တဝက်ရှိရယ်အပြည့်ရှိရယ်ပေါ့နော်အဲ့တော့ဘာဖြစ်လို့လဲဆိုတကား frame ကတော့ဒီဟာနဲ့ညီပြီမဲ့တကားရဲ့ leaf ကသေးတဲ့အခါမျိုးမှာဒီလိုမျိုးလေးတွားပြီးတော့သူ့ကိုထားပေးရရှိရယ်နော်အဲ့နောက်ပိုင်းမှာဆွဲပါများလာရင်တီလာလိမ့်မယ်ဘာကြောင့်မို့လို့ဒီအပြင်ထိတွားရတယ်လဲဆိုတဲ့ဟာနော်okay လောလောဆယ်ဒီလောက်ပဲထားခဲ့အောင်မယ်ဒါကပါလေ f radius but ဆိုပြီးလိုက်မယ်နော် bedroom ဆိုပြီးတော့ but ဆိုပြီးလိုက်မယ် okay သူ့ကိုလည်း x2 တင်လိုက်ရအောင်သူ့ကိုလည်း 0.5 ပဲလောလောဆယ်ထားခဲ့မယ်အဲ့တော့ဒီတိုင်းဆွဲလိုက်ရင် floor အတွက်ကတစ်ပိုင်းပြီးသွားပြီနော် balcony ဒီကောင်လည်း x2 မတင်ရသေးဘူးတင်လိုက်မယ် okayအဲ့ဒီကောင်က base ဒီလိုလုပ်ချင်အပြင်အခုတို့floor အတိုင်းကိုရပြီ floor ဆွဲပြီးသွားပြီဆိုအဲ့တော့ဒီနေရာမှာ material ကတ်လိုက်ရင်လည်းရပြီပေါ့နော်အဲ့တော့ material မကတ်ခင်နောက်ထပ် flooring လုပ်တဲ့အကြောင်းပြောရင်းနဲ့ floor generator ဆိုတဲ့အကြောင်းပြောမယ်ဟုတ်ပြီနော်ဆိုတော့အဲ့ဒါကို floor generator ကို session တစ်ခုနဲ့တည်တံ့ပြောမယ်ဆိုတော့ဒီကောင်ဒီမှာခဏရက်ခဲ့မယ်